ဘီယန်နမ်နိုင်ငံမှာသူတို့ခေါင်းဆောင်တမနာကြီးလူပြိုကြီးနဲ့တေသွားတဲ့လွတ်လပ်ရေးခေါင်းဆောင်ဟိုချီမင်းအလောင်းကြီးဘာလို့ခုထိဆဲစင်ထားတာလဲခင်ဗျာကဲညီလေးတို့ကိုမင်းမယ်အခုထိနော်မင်းတို့ဘီယန်နမ်နိုင်ငံဟနွိုင်းမြို့မှာဟိုချီမင်းအလောင်းကြီးခုထိရှိသေးတယ်ပေလာကြားလာပြီးဆဲစင်ထားတယ်မပုံမတော့အောင်မှန်ငေါကြီးနဲ့ကျောင်းပရက်တွေဘာတွေရုံးပရက်မှာလူငယ်တွေလာပြီးတော့မှဒီအလောင်းလာကြည့်ပြီးတော့မှကျော်စားလို့မရကင်စားလို့မရဖုတ်စားလို့မရတဲ့လူတွေအလောင်းကြီးဘာမှလုပ်လို့မရဘူးပုံစပင်းရမနေလို့ရတယ်ဘာလဲဘာလို့ကြလဲမြေဆန်းဆန်းဆန်းနဲ့အလေးပြုတယ်ဒီလောင်းအခုထိဘီယန်နမ်ကိုလာတဲ့နိုင်ငံအဲ့တွေအလောင်းလာလေးပြုတယ်ဒီလောင်းကိုပြုတာဘာကြောင့်လဲမျက်နှာမှုတန်ဖို့ကြောင့်ဒီအလောင်းကိုမျက်နှိုးတာအလောင်းကောင်မဟုတ်ဘူးနှလုံးသားတွေကမျက်နှိုးနေတာမမြင်ရဘူးဒါအော်ကိုချီမင်းဆိုတာသူလားဘီယန်နမ်နိုင်ငံကြီးဖုတ်ဖုတ်ညံ့ညက်ကြည့်အောင်အမေရိကန်ရဲ့တိုက်တောက်ခံခဲ့ရတယ်ပြတ်တုံးမှတ်တယ်ကျပန်စောကားတာခံရတယ်ပြန်တွန်းမှန်တယ်ပြင်သစ်ကအဘိုကြတာခံရတယ်ပြန်ချရတယ်ဒီကောင်နိုင်ငံဒီနိုင်ငံဟိုချီမင်းမိမမယူဘူးချစ်သူရှိရသားနဲ့ချစ်သူကိုဆွတ်လွတ်ပြီးတော့နိုင်ငံလွတ်လပ်ရေးအတွက်ကြိုးပမ်းလိုက်တာတက်ကြီးတဲ့ခါတက်တယ်လွန်သွားတော့အိမ်တော်လုံးပြုတော့ပဲနဲ့လူပြိုကြီးဘဝနဲ့ပဲသူ့ကိုတမနာတင်နှောက်လိုက်တယ်တမနာနန်းတော်ကြီးဆောက်ပေးထားတယ်မနေပဲနဲ့တမနာနန်းတော်ခြံဝင်းထဲကဟိုတောက်မှာသမိုးပြင်ကာပြင်ကင်းသုံးပေနှစ်ခန်းအိမ်လေးဆောက်ပြီးနေတယ်ငါတယောက်တည်းမလိုဘူးဒီနန်းတော်ကြီးတဲ့ဧည့်သည်လာရင်တွေ့ဖို့ထားလိုက်တယ်ဟာတကယ်ဘုရားဘာသာတန်ခါတော်တို့ချုပ်ဒီလေအဲ့တည်းမင်းနော်ကြောင်းကြီးဆော့ပြီးတော့ခြံတော့မှာတဲလေးနေဘုန်းကြီးတွေ့ဘူးတယ်ဖရာတပီတော်လေးတွေ့ဘူးလို့ပြောတာခိုချီမင်းဒီလိုပုံကမျိုးစာအုပ်တွေထားဂရင်လေးတလုံးဆိုရပြီလေဟာတမနာကြီးမော်တော်ကားစီးပါတမနာဆိုတာကားနဲ့ဗာနဲ့ငါအိမ်ကနေနန်းတော်ရုံးတက်တာမင်းကလေနှစ်ဖာလုံးတော့ရှိတာလေလမ်းချောင်းရှောင်းမယ်စပိန်လေးနဲ့ကောင်းနေငါအညောင်းညာပြေတယ်ဘာလို့ကားလုံးမှာလဲတဲ့ခြံဝင်းတော့ဒီခြံဝင်းတော့အပေါ်တွေလုံးမနေနဲ့အော်ဒီလိုကြီးတမနာညက်ပက်ရုပ်ရှင်ပြဆက်နေအဲ့တော့တီဗီမပေါ်သေးဘူးရုပ်ရှင်ပြတဲ့ဆက်ကလေးတော့ပေါ်နေပြီတမနာကြီးအပြင်းပြင်းအောင်ရုပ်ရှင်ပြတဲ့ခါကျရင်တယောက်သေးပြင်းလို့ဆိုပြီးတော့မှာတမနာနန်းတော်တွေကဝင်တန်းနေတန့်ရှင်းရေးဝင်တန်းမျက်ရိပ်တဲ့မာလီပါညာကုန်ပေါ့ဗျာအဝတ်ချော်နဲ့မိမတွေပါတော့ခလေးတွေတားသမီးတွေတူတွေအကုန်လာကြဟေးဝင်တန်းနေဝင်တန်းနေအောက်ချေဝင်တန်းနေညဆောင်ခလေးတွေရောအကုန်လာကြဘဘကြီးနဲ့ရုပ်ရှင်ကြည့်မယ်အိမ်မှာခလေးတော်ကြီးနဲ့တမနာကြီးကလဲမှာဟေးတားတို့ဘာညာနဲ့လူတွေသူ့ကြည့်ပြီးတော့မြေဝဲရတယ်ပြင်းတဲ့တမနာကြီးခုချီမင်းတေတော့တပီလုံးပါဖြစ်ပြီလေတေတာကိုရေဒီယိုကကြင်ညာတာတက်စီတွေအကုန်လုံးလမ်းမထွက်ပြီးငိုတာတဲ့ထူးဆန်းတယ်နော်အစိုးရကမောဟမောဟလို့ပြောလို့မဟုတ်ဘူးတော့တတိကျညာတာနဲ့မောင်းနေတန်းလန်းနဲ့လမ်းပြဆွဲချပြီးတော့မှငိုလိုက်ကြလားတဲ့ရိုးလိုက်တာကိုကျိုးဆွန့်လိုက်တာကပေးလည်းမစီတိုက်ဆော့ပြီးတော့လည်းမနေစပိန်နဲ့ယုံသွားအကြိုက်ဆုံးဟင်းနေရပါပါလေတမလာကြီးမျိုးတော့ငါအကြိုက်ဆုံးကတော့ဆံပြုံးနဲ့မြစ်တယ်သူကသူမြစ်ကိုကြိုက်တယ်ကဲကွာပါဟိုမသားနဲ့ဆိုတာကျွန်တော်စိတ်ကတွတ်တိုးလာပြီကျောင်းင်းနဲ့ကိုတွေမင်းကျွန်တော်ဖောက်ဘူးတော့တပိတော့အေးချစ်တယ်ပြီးတော့ဟိုချင်းမင်းဒီပြီးတော့နိုင်ငံကောင်းဆောင်ဖောက်ဘူးဒါပြီးတော့ချစ်တယ်ကဲကြီးညိုလာသေးလားตุ๊บเบียนน่ะเลยจรเราบ่ใส่เลยจรตูမျိုးမဟုတ်ဘူးလေตูဘောရဘာသာမဟုတ်ဘူးလေဗျာပြီးတော့ तू ကြီးညိုနေတယ်ပြည်ပနိုင်ငံတပီတော့កောင်းကကြီးညိုနေတာ तू ဒီအလောင်းယူကြည့်ပြီးတော့လေးစားလိုက်တာ तू ตุ๊နိုင်ငံသားတွေမပြောနေတော့သူတို့ဘာလုပ်တာလေဘာတန်ဖိုးကြောင်လေ sentimental ပဲလို့ညှက်နိုးတာဗျာဒီလိုလူမျိုးကိုကျင်တရားကောင်းတဲ့တမနာကြီးယူလူငယ်လေးတွေចောင်းသားလေးတွေကတို့ကြီးနိုင်အဲ့လိုနေမယ်ဒီတန်ဖိုးကလူတွေစိတ်ကိုပြောင်းလဲပြီးနေတော့တန်ဖိုး၃မျိုးမှာစိတ်ကိုပြောင်းတာအဲ့တတိယတန်ဖိုး sentimental ပဲလို့ညှက်နိုးတန်ဖိုးညနေရက်တောင်ဝက်ပြောင်းတာငါတို့ကြီးလာရင်တမလာကြီးဟိုချီမင်းတို့ငါတို့ကိုကျိုးစွန့်နေတယ်တမ်းပြင်းနဲ့လူလူတွေနင်းလာခန့်နေတယ်တမလာရဲ့လူမမနာမရှိဘဲနဲ့ကလေးတွေနဲ့တယုံယုံရုပ်ရှင်ကြည့်တယ်လို့ငါညွန်ကျုပ်ဖြစ်ဖြစ်ပါကျုပ်ဖြစ်ဖြစ်ကုမ္ပဏီမတ်မန်နေဂျာမန်နေဂျာပေါ့ထွေးလေးမန်နေဂျာဖြစ်ဖြစ်ငါအောက်ခြေဝန်ထမ်းရဲ့သားလေးသမီးလေးကလေးတွေနဲ့တယောတင်းတနည်းငါဝန်ထမ်းလေးတွေနဲ့ငါအတူတူပြောရွှင်တူနေမယ်ငါမန်နေမာနာတွေငါဖယ်ထားမယ်ဆိုတဲ့စီမျိုးလူငယ်ကြီးနေဖြစ်ကြတာဒါမျိုးကောင်းလိုက်တာဒီလိုလူမျိုးတို့အလေးပြုနေကြတာငါတို့ကြီးလာရင်အဲ့လိုနေမယ်ဟာလူတွေနှလုံးသားကိုပြောင်းလဲပေးနေတာဘာပြောင်းလဲပေးနေတာsentimental value လို့ခေါ်တဲ့မျက်နှုတ်တွေ့တာတော့တန်ဖိုးကသူတို့ပြောင်းပေးတာလူဟာလေးတက်တရတန်ဖိုးပြက်ချင်တိရစ္ဆာန်ဖြစ်တယ်မမျက်နှုတ်တော့ဘယ်သူမှတောင်းမထားတော့ဘူးလေဘုရားဆောင်သွားတော့မှထွီးဟာတိရစ္ဆာန်ပေါ့အဲ့ဒါဘုရားဆောင်ကဟာမျိုးဖဲပြတဲ့တိရစ္ဆာန်တွေဖဲပြတာကျွန်တော်ပြောင်းဖောင်းနေဖြစ်ကုန်မယ်ကျွန်တော်မလုပ်နိုင်ဘူးလို့ဘုရားခင်ဗျားတို့သူပုံကဘုရားဆောင်ပုံကဘာတန်ဖိုးလေ sentimental value မဖြစ်ရဘူးအဲ့ဒါကိုကြည့်ပြီးတော့ခင်ဗျားတို့ပတ်ဆံလို့လဲတံပိုးမရှိအညာသားမေယိုကားကနဲ့ဥဖာတော်စုသားဖုန်ကြီးเจ้าသားဥတော်ပိတာเจ้าမှာတက်လာတဲ့နတ်မောက်သားကဘာလို့လဲရလို့လဲပတ်ဆံမှာပတ်ဆံတံပိုးအိတ်ချင်းပဲလူရေရတော့လို့ရတယ်ဘီယာဖောက်တော့လို့ရတယ်ဒိန်ကျင်တော့လို့ရတယ်ကျက်စီတွေမြန်စားလို့ရတယ်အောက်ဆန်းတက်ပုံဘာမှလုပ်မရဘူးတကယ်တော့အောက်ဆန်းကြီးရုပ်ကြီးထူထားတယ်ဘာလို့ရလို့လဲကျွန်တော်ကြော်စားလို့မရဘူးကင်စားလို့မရဘူးဘာတံပိုးလဲသူကဟာတို့အမျိုးသားကောင်းဆောင်ဘုံကျောင်းဆန်း33နှစ်မပြည့်ခင်မနေ့ကပေါ့ဗျာသူ့အိမ်ထဲမှာလဲနေတဲ့နိုင်ငံကောင်းဆောင်ဟာခင်ဗျာဘုရားဆိုင်ချစ်လို့သူကလေးချက်ချင်းစိတ်ပေါင်းပါပြီတို့လားအေးရိုးတယ်လူကြီးကိုကျင်တရားကောင်းတဲ့လူကြီးအာမမနာမရှိရုံးဆင်းလာတယ်ဖိုက်ပြီးပိုက်လို့
ညနေ9နာရီကျော်နေပြီထမင်းရစားပြီကားထိုးရထားတယ်ကားတိုင်းမှာကြည့်တော့မတွေ့ဘူးတက်တော်ဆောင်ကတော့ရက်နေတယ်ဘိုထွန်းလှပြထွန်းလှထွန်းလှတို့ပြန်ကြဆုံးငါပိုက်စားပြီကွာအိမ်ပြန်အောင်ဘိုကျုပ်ကျွန်တော်မပြောချင်ဘူးဘိုကျုပ်ဟိုကောင်ဆွဲထိုးပြီးတာလောက်ကထွက်လိုက်တော့ဘယ်သူလဲကွာကျော်စင်ယုံလာကြည့်အောင်ကားဒရိုင်းမှာကားနောက်ပြီးတဲ့မှာအိတ်နေတယ်အိရမူးပြီးတော့ကမရိုနတ်မောက်သားလာပြီးမော့ကြည့်ငုံကြည့်ရတာဟာပြီးတော့ကျော်စင်ဟာကတားတော့သွားပါလားမူမင်းအရသောထောက်ထောင်းထားနေပါလားဟာလေညနေကြီးပြုံးပြုံးပြုံးဖြစ်သွားတယ်နိုင်ငံတော်အကြီးအကဲဘုံချုပ်ကသူ့အထက်မှာလူကမရှိဘူးနော်သူ့နံပါတ်1သူ့ကားမောင်းတဲ့ကောင်ကတက်ကြပဲရှိတယ်သုံးရပဲရှိတာဘိုးတော်မဟုတ်ဘူးဟာစိတ်မဆိုးတဲ့အပြင်အဒီကောင်တအားတောက်တယ်ထင်တယ်ကွာထွန်းလာတယ်ဘိုးထွန်းလာတက်တော်ဆောင်ဘိုးထွန်းလာပြေဆိုပေါ့နော်အထူးကိုရေးအရာရှိဒါလေးပါတော့ဒီကောင်လေးလမင်းကအစင်မပြေလို့တကြက်ကြက်ဖြစ်နေတာငါကြားတာကြားပြီလေမိမအလုံးမရှိตุลาดาหมี่โกซ้านเนี่ยกะเล3 4ยောက်เนี่ยดิกองนี่ผัดติผัดติเนี่ยอะสินมะเปียรอตะแจ๊ะๆผิดรอดิกองเส้นหยิบพี่รอเนี่ยๆปะปะตะเป็ด2เป็ดตอกตามิงางาติเลยงายกจ้าจีนเนี่ยเนี่ยยังไม่ติยังส่งเลยดิกองก้าม้องยินเนี่ยอันเนี่ยไม่ใช่ป่าวสุบี้รอเด้ดินี่รอดิกองมะเนี่ยญาอเจเจียนยังผิดแต่จ้าเลยกว่าเด้ซ้าวินเนี่ยบาผิดแล้วไม่ดูลิเมีย2ยောက်เส้นหยิบชาเลยเทมาเยข้องตองเยสกามาชาบะเด้กริยาดอกคลีดิหน่ายัดตอกไปนี่ล่ะဒီကောင်မနေ့ကတော့တော်တော်လေးစိတ်ညစ်ရှာတယ်ထင်တယ်ကွာလေဒီကောင်အကြီးကျယ်တောက်ထားပြီးတော့မင်းမနှိုးတော့တော့ကောင်နှောက်နေရမင်းအဆောင်ရအတော့ထားလို့ပေါ့လေအေးဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဟေ့ထွန်းလာဒီကောင်အရေးယူဖို့နေတဲ့တော်လားမင်းကားမောင်းလို့ဖြစ်လာတယ်တတိနေထားပေါ့ပြေးဆိုဖြစ်ပါတယ်ဘိုးချုပ်လေမင်းဖြစ်ရင်မောင်းလိုက်လေကွာတချင်းချင်းမရဘူးငှက်ချလိုက်သမှာကွာတနာပါလေအဲ့ခင်ဗျာလေးမူးလို့အဲ့နေချတာကွာတဲ့ကိုလှုပ်ရှင်ခမ်းမဲ့ကောင်လေးမလှုပ်ပါနဲ့တို့သွားကြစို့ကျွန်တော်ဖိုင်ရင်တန်းလာနေဟာအကြီးကနာကကုံချောက်ပန်းညီလိုက်တာကိုလက်နဲ့ခြေပလန့်ရင်အမှောင်ဖြစ်ပြီးကျေသွားမယ့်ကောင်တက်ကြတော့ကောင်ကဘိုလ်ချုပ်ကိုလာလုံးနေတဲ့ကောင်မျိုးချက်ခြေပလန့်ကျေသွားမယ့်ကောင်လေးတယောက်စိတ်မဆိုးတဲ့အပြင်သဘောထားကြီးကြီးနဲ့မင်းကွာအချင်းချင်းကွာတဲ့မင်းမောင်းလို့ဖြစ်ရင်မောင်းလိုက်ပါတနာပါလေသူခင်ဗျာရမယ်ထင်သလားတာမန်ဘွေကြီးတော့မှဟင်စစ်သားတယောက်မှားကြည့်ပါလားဘောင်းဘောင်းဘောင်းဟာဘောင်းဘောင်းလာမှာခုကလာပုတ်ကုန်များကတ်စနေကြီးနော်ဟာအဲ့ဒါလေးကျွန်တော်တို့ဖတ်ထားတော့ဘာဖြစ်တာလဲကျွန်တော်တို့အဲ့တံပိုးဝင်တာဆန်တီမီတာဘယ်လိုကအဲ့လိုဝင်နေတာမျက်နှာတွေ့တဲ့တံပိုးကအဲ့ဒီကျမဝင်တာသူ့တပ်ပုံကြီးကြီးဝင်နေတာအဲ့တံပိုးကြောင့်ဝင်နေတာဟာဟေးတကယ်လူရိုးကြီးကွာမမနာမရှိငကြီးနိုင်ငယ်ချင်းမလို့ဟာဟေးဥဖာတော်ဆုသားကျွန်တော်တနာနေတာမလားဟာတကယ်လူပဲကွာလို့ချက်လိုက်ရတာကျွန်တော်တို့ကအဲ့ဒီတံပိုးတွေကကျွန်တော်တို့စိတ်ကိုကြောင်းလဲပေးတာလူငယ်တွေကအဲ့ဒါကြီးတန်းလန်းနေဘုကြောင့်စပုံလေးတကြီးတဲ့ဟာဒါဖြစ်လာတာတို့ကြီးလန်းသူ့လိုကိုကျင်တွေကကောင်းကျင်တယ်မင်းမကိစ္စမချုပ်ဘူးတယောက်သေးပဲလေတူပါဘုန်းကြီးဆန်စပွန်ဆာထားလို့လားဟာပြောရရင်အေးလေမင်းငါထားလို့လားလို့ကဲဟာလားဘာမှမဟုတ်ဘူးလေတွေ့ပြတော့ပါဒီလိုဒီအဲ့လိုတံပိုးများကကျန်ဘာမှမစွန့်လို့နိုင်ဘူးပိုင်ဆိုင်တဲ့အိမ်လေးကတာမန်အိမ်လေးပေါက်စာလေးပိုင်ဆိုင်တဲ့ပတ်စံလေးကလက်စေချောင်းဖြစ်လို့မကြည့်နိုင်ဘူးရှင်ဖျားကနန်းတော်ကိုပိုင်မဲ့လူတုတ်တော်ဒနာရဲ့သားမေတော်မာယာရဲ့သားဂေါရမီရဲ့မိထွေးတော်ဂေါရမီရဲ့အဲတော့နောက်ထပ်မွေးစားတဲ့သားရတောတရားရဲ့ခင်ပွန်းရဟုလာရဲ့အဖေຫນွေရသည်ဆန်ဤမွေးရသည်ဆန်ဤဆောင်းရသည်ဆန်ဤဆန်ဤသုံးရနေတဲ့လူကြီးကြိုက်တဲ့မိမနဲ့ပျော်ပါလို့ရတဲ့နန်းတော်ထဲမှာဘယင်သားအဖေသိရင်ဘယင်ဖြစ်ဖို့ကျင်းတယ်ပေါ့ရှိတဲ့လူမဲရွေးစရာမလိုဤလဲပြောရင်ကြိုတင်မဲမလိုအော်တိုမက်တစ်ဖြစ်မဲ့လူအဲ့ဒါကြီးကနန်းတော်နဲ့မိမနဲ့စီးစင်ဥစ္စာတွေအကုန်လုံးကြောခိုင်းပြီးတော့လူတယောက်နဲ့မြင်းတကောင်နဲ့ရှင်ဘုရားတော်ထွက်ပြီးတော့ကဆုံလာပြည့်နေမှာဖရားဖြစ်တာဒုက္ခဒုက္ခရစရိယာ6နှစ်ကျင်နေတယ်မရဘူးပြီးတော့မှကဆုံလာပြည့်နေတညသားမှာရှင်ဖရားဖြစ်တယ်လို့ကြားဘူးတယ်ဖရား29နှစ်မှာတော်ထွက်တယ်6နှစ်ဒုက္ခစရိယာကျင်နေ35နှစ်ပြည့်တဲ့နေ့ညမှာမဟာဗောဓိပင်ရအောင်ပါရွှေပလင်ကြီးညမှာဟာလာမြက်ဖြာကြီးခင်းပြီးတော့မြက်ထန်းသမားလေးကလှူတဲ့ဟာလေးကိုကျဲလိုက်တာ14တောင်အကျဲတချင်းဆိုတယ်ကျွန်တော်တို့ကမဟာဗောဓိပင်နဲ့တလန်ကွာပါသည်ဗောဓိပင်ကြီးပေါ့မြက်တွေခင်းထားတာပေါ့တလန်กว่าတလန်တာပေါ့ဟာလာမြက်ပလင်အဝိုင်း14တောင်ကျဲတယ်ဆက်ကဲပေါ့နော်အချင်းမဟာဗောဓိပင်နဲ့တလန်กว่าပါသည်ဆက်ကြဝလာညင်တက်လို့မျက်ရှစ်ဆုပ်ကျဲတော်မူလေပြီတိတ်ကောင်းတာတဆယ်နဲ့4တောင်ကျဲဝင်းမာတဲ့ပလင်တော်ပေါ်ထွန်းလာသည်သည်ဖျားမဖြစ်သမျှငါမထတော်ပြီဟုလုံးလဥဒ္ဓါစုံကြီးဗောဓိပင်ရွှေပလင်ကြီးထွယ်ထွယ်ဖွဲ့ခွေစံလီတော်မူသည်ဘဂဝါစိနာရှင်သည်တဏှာရှိသမျှစင်တော်မူသည်အပရာဇိတပလင်ကိုယ်တည်းအောင်မြင်တော်မူသည်ဘဂဝါစိနာရှင်သည်တဏှာရှိသမျှစင်တော်မူသည်အပရာဇိတပလင်ကိုယ်တည်းအောင်မြင်တော်မူသည်